Ale bude taky šupí a nám nevím. Já jsem záda. Nám nesu, na tom nese. Jau doma. No? Já jsem záda. Dílu la. Dílu učejný ve bo. Dílu jesuérý ve. Na tom ne lígu nemá. Na něn žáho úzou tvepůda. Pomá vyjane. Na tom lígu nemá. Bé na něn lésu a taj na něn. Bé mňu lésu a bangau mňu. Bé dino lésu a MC dino. Bžené. No? Sang ná nešivý. Dini siá úku a patiáma. Amali sui sui mi mi nego tu a senjín. Píro tati kami wengá píro tati dom píro arau píora. Siá re patiá dino. တက်တက်ဖဲလေးတဲ့ကျွန်တော်တို့ပြောင်းလဲတာတဲ့ဆရာနှုတ်ဘတ်တော်လာဝင်ငါတယ်ပေါ့နော်တနေ့နှစ်ပတ်လဲမှာကျွန်တော်ရောက်တာဆရာဆိုင်ရေးသွားပို့တော့အဲ့တော့ပြန်စဉ်းစားပြီးတော့နံပါတ်1ကတော့ဖျားရဲ့ဂျေဇုကိုအထူးချီးမွမ်းတာနံပါတ်2ကတော့အသင်းတော်အထူးဂျေဇုတင်တယ်လို့နော်အသင်းတော်ဒီဆရာရောက်တဲ့အချိန်59နှစ်တိုးတက်မှာအခုနောက်နှစ်ဆိုရင်နေ 30ဆရာတော်အသင်းတော်တေယုံဆရာမဖြစ်တဲ့ဆရာတော်ဦးစောမင်းဆရာတော်ဦးဒူးချာဆရာတော်ဦးမန်ထွန်းမြတ်အထူးကျေးဇူးတင်တယ်လို့နော်သခင်ဘုရားနာမ၌ပြောပြလို့ရရင်ယုံကြည်သူများအားလုံးလည်းသခင်ဘုရားနာမမှာကောင်းချီးပေးပါတယ်ဘုရားသခင်ညီသက်ချင်းနဲ့ကောင်းချီးမယ်လားတဲ့တို့အပေါင်းပေါ်မှာတက်ရောက်ပါစေနှုတ်ကပတ်တော်ကိုကျွန်တော်တို့ကြားနာဆင်ခြင်ဖို့အတွက်တကယ်တော့လေလူစန္ဒဖြစ်မလားမသိဘူးလူစန္ဒလို့
ဒါပေမဲ့ထိုင်နေတော့မှပဲဆူတောင်းပြီးတော့ဒီချင်းချီမွန်းတဲ့အရာကိုလိုက်ပြီးတော့ဆိုရင်းနဲ့ထိုင်နေတော့မှပဲသန့်ရှင်းသောဝိညာဉ်တော်ကပြည့်ပြုံသွန်သင်တဲ့ပေါ်ပြတဲ့ပြောင်းစီတဲ့အရာလေးနော်ဝင်ငှချင်တာဒီနေ့တော့ဆရာမဆူတောင်းတာဟိုဟိုနိုင်ငံအတွက်နော်ကျွန်တော်တိုင်းပြည်အတွက်ဆရာဦးစောမင်းကပြီးခဲ့တဲ့ပတ်ထဲမှာFacebook မှာ state တလေးတခုတင်တယ်နော်ဆိုတော့ကောင်းဆောင်ကတာဝန်ခံတာဝန်ယူပြီးတော့မှလူထုကောင်းဆောင်တိုင်းပြည်ကောင်းဆောင်ကတာဝန်ခံတာဝန်ယူပြီးတော့တွားရောက်ဖြစ်ရှင်းတယ်ကျွန်တော်ဖခင်ရဲ့အမှုတော်ဆောင်ဓမ္မဝင်ဆောင်ကျွန်တယောက်အနေနဲ့တော့ဖခင်ရဲ့မျက်မှောက်တော်မှာပြည်တော်ချမ်းသာရပါမည်ကြောင့်အဖြစ်ကိုဖော်ပြဝန်ချောင်းတောင်းပန်ပြီးတော့အစာရှောင်နဲ့တိုးဝင်ချင်းကတည်းစိတ်နှလုံးထဲမှာတော်တော်လေးထိရှာစွာခံစားကျွန်တော်လည်းအောက်မှာ coffee တော်မတော်ပါသေးဘူးအချိန်နော်ပါဝင်မခွာကျွန်တော်ပါဝင်ပြီးတော့နေလေအထီပေါ့လေဆိုတော့အတူတူကဆူတောင်းတယ်ဒီညနေကျွန်တော်နိုင်ငံရေးလေးနည်းနည်းပြောချင်တာပါဒါပေမဲ့ဒီပုဘက်ကတသက်ခံရင်တောင်မှလူမျိုးရေးဘာသာရေးနိုင်ငံရေးမပြောရနော်ကျွန်တော်ဒီညတော့နိုင်ငံရေးပြောမယ်ကောင်းဖျားကောင်းကင်ဘုတ်ချေရဲ့သားသမီးဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့နိုင်ငံရေးကတော့လောကီနိုင်ငံရေးမဟုတ်ပါဘူးဖျားခင်နိုင်ငံကောင်းမြင်နိုင်ငံဝိညာဉ်နိုင်ငံကြီးဖြစ်ပါတယ်ဟာလေလုယာဒီအထင်းထဲမှာကျွန်တော်ခိုင်ခိုင်ခန့်ခန့်မြင်းမြင်းမြင်းမြန်ရှိထားဖို့ပါလောကကတော့လောကီကတော့ကျွန်တော်ခဏလာနေရလာနေတော့တပါနော်အချိန်ပြည့်မဲ့ကျမ်းစာလေးဖတ်ချင်ပါတယ်လို့ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး၁ခုအခန်းငယ်20 21ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး၁ခုအခန်းငယ်20 21ဖာရိရှဲတို့သည်လာ၍ဘုရားသခင်နိုင်ငံတော်သည်အဘယ်ကာလမှတည်ပါမည်နည်းဟုမေးလျှောက်ကြလေ။ယေရှုကကောင်းကင်နိုင်ငံတော်သည်မျက်မြင်ရသောအရာ၌မတည်။ဤရ၌ကြည့်ပါ၊ထိုရ၌ကြည့်ပါဟုပြောเสียအခွင့်မရှိ။အကြောင်းမူကားဘုရားသခင်၏နိုင်ငံတော်သည်သင်တို့အထင်၌ရှိသည်ဟုမိတ်တော်မူ၏။ဆိုတော့ဒါလေးကိုအသက်တာထဲမှာဆင်ခြင်ပြီးတော့တိဆောက်ဖို့အတွက်ပထမဆုံးနိုင်ငံတော်ကောင်းကင်များရဲ့နိုင်ငံတော်အကြောင်းကိုဝင်ငါခြင်းတယ်ကဘာမတီမရှိမီစကြောလာနေနဲ့လကျင်းနဲ့နခကဘာလူနဲ့တစ်ပင်ပန်းမှာတရိတ်ဆန်ကဘာမတီမရှိမီဟိုဘက်မှာအမဒီလိုပြောပေါ့ဗျာကျွန်တော်ဒီမှာတော့ပုံတရံရပြောရင်တော့အမိုးကြီးတစ်ခုဆိုပါစို့အခုအမိုးအခုံးကြီးတစ်ခုဒီမှာနှစ်ဖက်ဒီဘက်ကဘာလဲဆိုရင်ထာဝရအစဘုရားသခင်ဘယ်တော့ကလေးဖြစ်တည်လဲကျွန်တော်တို့မသိနိုင်ဘူး
ဘုရားရှင်ဘလို့ဖြစ်လာလဲကျွန်တော်တို့မသိနိုင်ဒါထာဝရအစဘာမှမရှိခင်အစအူထာဝရအစဘုရားသခင်ရဲ့အစပြုခြင်းဟိုဘက်မှာထာဝရအစုံကျွန်တော်မျော်လင့်နေတဲ့ဘုရားသခင်ရဲ့နိုင်ငံတော်နေညမပြဘုရားသခင်ကိုချီးမွမ်းလျက်ဘုရားနဲ့ဘုရားပဂတိနဲ့ဆက်ဆံရမယ်နိုင်ငံတော်ထာဝရအစနဲ့ထာဝရအစုံအစုံဆိုကုံဆုံးသွားတာမဟုတ်ဘူးနော်အဲ့ဒါလေထာဝရပဲအဲ့တော့ဒီအမိုးကြီးနော်ဒီအမိုးမိုးခုံးကြီးပေါ့တခုကြည့်လိုက်အဲ့ဒါဘာနိုင်ငံလဲဆိုရင် The Kingdom of God ဘုရားသခင်ရဲ့နိုင်ငံတော်ထာဝရစာထာဝရအစုံဘုရားသခင်ရဲ့နိုင်ငံတော်အဲ့ဒီဘုရားသခင်ရဲ့နိုင်ငံတော်တည်းမှာဘုရားကကဘာဦးကျမ်းမှာကောင်းကင်မြေကြီးသဘောက်တရားဆိုင်ရည်တစ်ပင်ပန်းမာနဲ့တကွာသားရင်သားရဲ့တိရစ္ဆာန်လူဖန်ဆင်းလိုက်တဲ့ကဘာဒီဘက်မှာကဘာအဲ့ဒီကဘာတဲမှာဘုရားကဘာတွေကိုတည်ထောင်စေလဲဆိုရင်နိုင်ငံတွေကိုတည်ထောင်စေတယ်ဘာနိုင်ငံတွေဖြစ်လာလဲလောကီနိုင်ငံမြန်မာနိုင်ငံထိုင်းနိုင်ငံကမ္ဘောဒီးယားနိုင်ငံလောစ်နိုင်ငံဗီယက်နမ်နိုင်ငံမလေးရှားနိုင်ငံ၊စင်ကာပူနိုင်ငံ၊အော်စတြေးလျနိုင်ငံ၊အမေရိကန်နိုင်ငံ၊အင်္ဂလန်နိုင်ငံ၊ဂျာမနီနိုင်ငံ၊မဆသဖြင့်အဲ့ဒါပါလေလောကီနိုင်ငံနိုင်ငံနှစ်ခုရှိသွားပြီ။ထာဝရအစထာဝရအစဘုရားသခင်ဤပဂရီဖြစ်တော်တရားဘုရားသခင်ဤနိုင်ငံအဲ့ဒီထဲမှာဘုရားပန်ဆင်းတဲ့ကဘာထဲမှာလောကီနိုင်ငံကျွန်တော်နေတယ်။ကျွန်တော်တို့ကလောကီနိုင်ငံထဲမှာဗမာနိုင်ငံသားထိုင်းနိုင်ငံမှာနေတော့အလုံးလုံးတော့သူများဒါလောကီနိုင်ငံတားတော်မြတ်သခင်ယေရှုခရစ်တော်ရဲ့လဝါကတိုင်တရားအသွေးတော်တကုန်းနဲ့ရွေးနှုတ်ကဲ့တင်ခြင်းကြောင့်ကျွန်တော်တို့ကနိုင်ငံတော်သားဘုရားသခင်နိုင်ငံတော်သားဖြစ်ခွင့်ရပြီဟာလေလုယာသို့တော်ခန္ဓာကဘယ်မှာရှိသေးလဲဆိုရင်လောကီနိုင်ငံမှာရှိတယ်နှစ်နိုင်ငံရှိပြီနှစ်နိုင်ငံရှိပြီလောကီနိုင်ငံမှာနေနေရင်းနဲ့ထိုသားတော်မြတ်သခင်ယေရှုခရစ်တော်ကျွန်တော်ရဲ့ကံကြွေးဝတ်ကြွေးအဖြစ်ကြွေးကျွန်တော်ခံစားရမယ့်အပေကျွန်တော်ရဲ့ကောင်းမှုကုသိုလ်နဲ့မလုံလောက်ကျွန်တော်ရဲ့အကျင့်ဇရိတာနဲ့မလုံလောက်အဲ့လိုကျွန်တော်ခံစားရမယ့်ဒန်စီရင်ခြင်းကိုထိုအရှင်သခင်ယေရှုခရစ်တော်ကလောဝါကတိုင်မှာပါအသေးခံအသွေးသွန်းမြောက်နှံထမြောက်ပြီးရွေးနှုတ်ကယ်တင်ပါတယ်ဆိုတဲ့ကျေးဇူးတရားကိုယုံကြည်တော်သူပြန်နှထောင်ပါလောကီနိုင်ငံမှာအသက်ရှင်နေစဉ်အဲ့ဒီကျေးဇူးတရားရွေးနှုတ်ခြင်းကိုယုံကြည်ဝင်ခံတော်သူယေရှုခရစ်တော်ကိုရရှိတော်သူသည်ဘယ်ကိုဝင်ရလဲဆိုရင်ကောင်းကင်နိုင်ငံကိုဝင်ရတယ်သုံးနိုင်ငံရှိသွားပြီထာဝရနိုင်ငံဘုရားသခင်နိုင်ငံလောကီနိုင်ငံအဲ့ဒီလောကီနိုင်ငံမှာနေတော်သူသည်ကြရင်ကြရရင်ကောင်းကင်နိုင်ငံဝင်ရတယ်သို့တော့ဒါနဲ့ဆန့်ကျင်ပဲလောကီနိုင်ငံထဲမှာအသက်ရှင်ပြီးတော့ခန္ဓာသက်သေးဆုံးသွားတဲ့အထိကယ်တင်ခြင်းမရခဲ့ဘူးယေရှုခရစ်တော်ရဲ့ရွေးနှုတ်ကယ်တင်ခြင်းကိုလက်မခံခဲ့ဘူးသားတော်ကိုမရခဲ့ဘူးဆိုရင်တော့ဝမ်းနည်းစရာအဲ့ဒီလူကဘယ်ရောက်လဲဆိုတော့မရဏနိုင်ငံကိုရောက်တယ်လေးနိုင်ငံရှိတယ်Kingdom of God. Worldly Kingdom. Login is in a nine. Worldly Kingdom. Country is. Araria, no? Piroma. Kingdom of Heaven. Tao Biojana. Kingdom of God, Kingdom of Heaven, Matu. Taura Piatakin, nine and on it. Nipponta town, Time, Kongi nine and Matu.တော်တော်အဲ့ဒီကောင်းကင်နိုင်ငံဟာထာဝရနိုင်ငံရဲ့အရေးထာဝရနိုင်ငံရဲ့ပြည့်ပြည့်စုံခြင်းကိုမြေကြီးပေါ်မှာလာရောက်ပြီးတက်တည်ထူလာဖြစ်တာဟာလေလုယာတော်တော်ယေရှုခရစ်ပြောတဲ့စကားကတာတက်ပူပြီးတော့မြင်တာဗျာတာတက်ပူပြီးတော့ခံစားရတာမြင်တာပုံမြင်တာပူပြီးတော့မှမြင့်မြတ်တာတီတော်မှာခန္ဓာအသက်တီတော်မှာကောင်းကင်နိုင်ငံခံစားရမှာလားတဲ့
စစ်မှန်တဲ့ဖျားသားသမီးထာဝရနိုင်ငံတွေကိုဝင်စား권စိတ်ချမှုရတာတဲ့သားသမီးတွေကအဲ့ဒီကောင်းကင်နိုင်ငံတော်ရဲ့အရာတာကိုမြေကြီးလောကီနိုင်ငံမှာခံစားရ권ရရှိထားတာဖြစ်တယ်ဖာရီရှဲရင်မီကိုတော့အဲ့ဒါဆိုရင်နဲ့ဖျားခင်နိုင်ငံတော်ဘယ်တော့ဒီမှာလဲစတောင်းချက်တင်ပြီးတယ်မလားစတောင်းချက်တင်ပြီးတယ်မလားသခင်ဖျားပထနာတော်လေးဘာလဲလေကောင်းဝန်ရှိရမတော်ကျွန်တော်တို့ပါကိုရောဤနာမတော်ဟာယူသည်လေးမျက်ချင်းရှိပါစေတော့နိုင်ငံတော်တည်ထောင်ပါစေတော့အဲ့ဒီနိုင်ငံတော်ကဘမလာတည်ထောင်ပါလဲအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်တော့ပေမီကြီးပေါ်မှာလာပြည့်စုံပါလေကောင်းကင်နိုင်ငံရဲ့လှပချင်းကောင်းကင်နိုင်ငံရဲ့တင့်တယ်ချင်းကောင်းကင်နိုင်ငံရဲ့ဘုံတည်ကောင်းကင်နိုင်ငံရဲ့ငြိမ်သက်ချင်းကောင်းကင်နိုင်ငံရဲ့ဝမ်းမြောက်ချင်းကောင်းကင်နိုင်ငံရဲ့ချမ်းသာချင်းကောင်းကင်နိုင်ငံရဲ့ကြွယ်ဝချင်းကောင်းကင်နိုင်ငံရဲ့ခရစ်တော်ဘုရင်ဖြစ်ချင်းရဲ့နိုင်ငံဤအနှစ်သာရကအလိုတော်ကပေမီကြီးမှာလာပြီးတည်ဆောင်ပါလေဟယ်လိုတကယ်တော့နှစ်ပေါင်းတစ်ထောင်မှာတော့ဒီလောကီမြေကြီးမှာလာတီထောင်မှာသို့တော်လဲငါတို့ဟာဓာတ်တဲ့ตา၍ကြီးမြတ်ရတဲ့အခွင့်ကိုရတာကအဲ့ဒီနိုင်ငံတော်သည်ထောသခင်အပြင်ဒီနေသင်နဲ့ကျွန်တော်ရဲ့အတွင်းထဲမှာတည်နေတယ်ဟာလေလုယာပြောရအောင်ကောင်းကင်ဘုရားခရစ်တော်အပြင်ကျွန်တော်ကျမအတွင်းမှာကိုတော်နိုင်ငံတော်တည်ထောင်နေတယ်ฮาเลลูยาเอราကိုပြောတယ်ယေရှုခရစ်တော်ကယေရှုကလည်းကောင်းကင်နိုင်ငံတော်သည်မျက်မြင်ရသောအရာ၌မတည်မျက်မြင်ရတဲ့အရာမှာမတည်တဲ့အတွက်မျက်မြင်ရတဲ့လောကီနိုင်ငံဟာကောင်းကင်နိုင်ငံမဟုတ်ဘူးဒါကြောင့်လောကီနိုင်ငံကြီးကလည်းကောင်းကင်နိုင်ငံမဟုတ်ဘူးဒီနေ့ကျွန်တော်တို့ခံစားပါတယ်ကျွန်တော်တို့အကိုကြီးလည်းဖြစ်တယ်ဆရာလည်းဖြစ်တယ်ကျွန်တော်ခံစားတယ်ဒါကျွန်တော်ပုံမှန်ပြည်တယ်ဗမာဗမာနိုင်ငံသားဖြစ်လို့လေဒါနော်ဗမာနိုင်ငံသားဖြစ်တဲ့အတွက်ဗမာနိုင်ငံသားတယောက်အနေနဲ့ခံစားတာတိုးတော်လည်းဒီနိုင်ငံကြီးကကျွန်တော်တို့ထဲထဲဝင်နေသွားလှုပ်တာမဟုတ်ဘူးကျွန်တော်တို့ရဲ့နိုင်ငံကမျောလင့်နေတဲ့နိုင်ငံကနေဆာထာဝရတည်ပြီးမရွေ့လျော့မပြောင်းလဲတဲ့ထာဝရနိုင်ငံဖြစ်တယ်ဟာလေလုယာအဲ့ဒီနိုင်ငံကိုပြောတယ်မြတ်မြေရသောအရာ၌မတည်ဤရ၌ကြည်ပါထိုရ၌ကြည်ပါဟုပြောเสียအခွင့်မရှိအကြောင်းမူကားဘုရားသခင်ဤနိုင်ငံတော်သည်သင်တို့အထဲ၌တည်လျက်ရှိ၏ဟာလေလုယာကျွန်တော်ဒါစင်ကြင်စင်စားပေါ်ပြခြင်းခံရတဲ့ကတားဝမ်းမြောက်တယ်တားဝမ်းမြောက်တယ်အိုးစင်စားကြည့်လေညီကောင်တို့မလောကီနိုင်ငံဘယ်လောက်စိတ်ပျက်စရာကောင်းလဲကမ္ဘာလောကနိုင်ငံမကျင်သက်မှုတွေနဲ့လူလူချင်းမတရားမှုတွေနဲ့ကမ္ဘာကြီးပူနွေးလာတာနဲ့နိုင်ထက်စီနေညှဉ်းပန်းနှိပ်စက်မှုတွေနဲ့စစ်မဲ့ဖြစ်ပွားခြင်းတွေနဲ့ယောဂဗျာတွေနဲ့လောကီနိုင်ငံတလောက်စိတ်ပျက်စရာကောင်းတဲ့ပျက်စီးခြင်းကိုဦးတည်နေတဲ့လောကီနိုင်ငံထဲမှာနေရတော့လေဒီအတွင်းထဲမှာမပျက်စီးတဲ့ထာဝရကောင်းကင်နိုင်ငံရရှိထားတော်သူများဖြစ်တယ်အဲ့တော့ဒီကောင်းကင်နိုင်ငံရဲ့လှပခြင်းတင့်တယ်ခြင်းဘုံကြီးခြင်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းရွှင်လန်းခြင်းကောင်းကင်နိုင်ငံတို့၏ပြည့်ပြည့်စုံသောချမ်းသာခြင်းကိုဖခင်ကတစ်ချက်ကောက်အားလုံးပြတ်ဒီထဲမှာထည့်ထားပေးလိုက်တယ်။ဟာလေလုယာ။နိုင်ငံတစ်နိုင်ငံရဲ့အရေးကြီးဆုံးပုဂ္ဂိုလ်ကဘယ်သူလဲ။နိုင်ငံတနိုင်ငံရဲ့အရေးကြီးဆုံးပုဂ္ဂိုလ်ကဘယ်သူလဲ။နာမည်နဲ့ပြောစရာအကြောင်းမရှိပါဘူး။နာမည်မလို့။အရေးကြီးဆုံးပုဂ္ဂိုလ်ကဘာလဲ။သမရ။အရေးကြီးဆုံးပုဂ္ဂိုလ်ကသမရမရှိတဲ့သမရရာထူးမရှိတဲ့နိုင်ငံမှာဆိုရင်ဝင်းကြီးချုပ်။ကျွန်တော်တို့အော်စီဘန်ဆိုသမရမရှိဘူးလေနော်။ဝင်းကြီးချုပ်ကအုပ်ချုပ်တယ်။ဟုတ်လား။ဘရင်စီမံခန့်နေစီမံခန့်ဘရင်စနစ်အုပ်ချုပ်တဲ့နိုင်ငံတွေမှာဆိုဘရင်ဆိုလို့ကျင်တာကခေါင်းဆောင်။ခေါင်းဆောင်။ဘရင်ကခင်ကနိုင်ငံမှာအရေးကြီးဆုံးအဲ့ဒီအောက်မှာဒုတိယအရေးကြီးဆုံးကဘာလဲအဲ့ဒါတွေကဒုသမားတွေဘာတွေမဟုတ်ဘူးနော်အဲ့ဒါကြာပုပ်ကုတ်မဟုတ်တော့ဘူးပုပ်ကုတ်မဟုတ်တော့ဘူးခေါင်းဆောင်ဘရင်ရဲ့အောက်မှာနိုင်ငံတွေဒုတိယအရေးကြီးဆုံးကနိုင်ငံတော်ဤဖွဲ့စည်းပုံအခြေခံဥပဒေဖြစ်တယ် Constitution ဖြစ်တယ်
Hey, chân đâu a twin thêm mà tì nì đê nài nghe yê kong sao nga bà thù đâu. Tì nài nghe yê bì nga bà thù đâu. Hallelujah. Ây à, á lâu bì bì dông dì đê. Bì xì nô yê, bì xì, tà khê nô yê, tà khê. Yê xú khu đô bì xì đê. Bèo yào, yê xú khu đô tì. Chân đâu twin mà xì tò nài nghe yê. Bì xì bì xì đê. Hey, bè thù tà win lê. ဝမ်းမြောက်ရတာအဲ့ဒါလေနိုင်ငံတော်မှာဖြစ်လာတဲ့ကိစ္စဘာတူတာဝင်နိုင်ငံခေါင်းဆောင်တာဝင်တော့ဘုရားတာဝင်နိုင်ငံသူနိုင်ငံသားအစ်မြင့်လာဘာတူတာဝင်လဲခေါင်းဆောင်တာဝင်နိုင်ငံတော်စီပင်ကြီးဘာတူတာဝင်လဲခေါင်းဆောင်တာဝင်နိုင်ငံတော်ဖွံ့ဖြိုးဘာတူတာဝင်လဲခေါင်းဆောင်တာဝင်နိုင်ငံတော်စီပင်ကြီးဘာတူတာဝင်လဲခေါင်းဆောင်တာဝင်နိုင်ငံသူနိုင်ငံသားအစ်မြင့်လာဘာတူတာဝင်လဲခေါင်
Kanji nasen and nit and get dick. Then and in the pipe up. The Mayas went but mass up. A kanji nasen and nit. A kang eh, dinner, nit. Tawi di toya mapsi yui. A do lam umin to be lo le jowly eat. Do ni go mia. A swim you mia pound di jali. Do tanto twaja eat. อมูยောက်တော်သူจွေးတင်တော်သူစိတ်ညစ်တော်သူအပေါင်းတို့သည်သူထံမှာစုဝေးကြ၍လူလေးရာခံရှိသဖြင့်ဒါဝိတ်သည်သူတို့ကိုအုပ်ရာဤဒါဝိတ်စီလာခုံလုံးနဲ့လူတွေကလေလက်ရွေးစဉ်လူကောင်းလေးတွေအေးကြီးကြီးဟုတ်လားဟုတ်လားတထဲသူကြွေးဤဒီလားခွာကြည့်တော်သူတွေလားနော် လာတော့မျိုးတော့သာလူလေးရပါတယ်လေအမှုရောက်တော့သူအမှုရောက်လို့ထွက်ပြေးလာစိတ်ညစ်တော့သူဟုတ်မလဲဖြစ်စရာမရှိဘူးအားကိုးရမရှိဘူးပြီးတော့ဗာလဲတော်တော်များများတော့ရှိလိမ့်မယ်ပတ်စဖို့တွေတဝါတော့မယ်ဝါလို့ဒါလို့ရမယ်လားเนาะအကျွေးတင်တော့သူဗာလဲအမှုရောက်တော့သူစိတ်ညစ်တော့သူကျွေးတင်တော့သူဟာအဲ့လိုဒါဝိစီမှာလာပြီးခေါ်လုံနေတဲ့ ดาวิดตีตูโดโกอ่อยาอิดาวิดกะตรุเยก้องซองดาสุดีหลูเนี่ยตาวินอาลองมาบ่ตูตาวินเลยดาวิดตาวินเนาะดาวิดตาวินตรุเยอจุยดาวิดเพชิญยามเลยตรุเยสัญญะจินดาวิดสิมาเพชิญสิเลยตรุเยอมุหยอกจินดาวิดกะออกเปลี่ยนสิเบออกเปลี่ยนเสียยามเลยอีกอนมาทีอตวินเนะกะနိုင်ငံရဲ့ဘုရင်ဟာယေရှုခရစ်တော်ဖြစ်တယ်တင့်အကျွေးအားလုံးယေရှုခရစ်တော်တာဝန်ယူဆက်มาဖြစ်တယ် Hallelujah.သင်ဆက်ညီနေတဲ့အရာတွေအားလုံးကိုအဲ့ဒီယေရှုကကိုခြင်းစာနာခြင်းနဲ့အဖြေပေးมาဖြစ်တယ်။တဲ့အမှုအရေးအားလုံးကသူ့တာတခုတော့ရှိတာပေါ့အဖို့တော့လူတာပေါ့။အဖို့တော့လူတယ်လေ။အမှုဖြစ်တယ်လေ။မဟုတ်ဘူးလား။ဒီကျွန်တော်ပုံမှန်ဆရာကြီးအမှုဖြစ်တော့ဘာလို့ရလဲ။ရှေ့နေမှာတဲ့။အဲ့ဒီရှေ့နေကိုဘာလို့ရလဲ။အားရနော်သူကြိုက်တာပြော။ ตะกั่วอกုံล้วยไปตาอกုံลงไอ้เนี่ยอารมณ์ตัวชอกเลยนะตัวใจตาเปียวตูเล่ลาท่าได้ตูตัดท่าได้ปัญญาเนี่ยอ่อกท่าเนี่ยตูตูပြောล่ะอ่าดิโลเว้ยเตยอมุหยอกชินเตยสิทธิ์ชินเตยอจุยอาลุงบะยินเยชูสิโออะไลมาอะยาอารมณ์ว่าคริสต์โตเยตาวินဖြစ်တယ်ฮาเลลูยาอาเมนโอเคอะละก้องซอมเว้ย ကောင်းဆောင်မယ်ကောင်းဆောင်ဆိုတာတိုင်းပြည်ရဲ့နိုင်ငံရဲ့ကောင်းဆောင်ဆိုတာနိုင်ငံသားတွေရဲ့ရှေ့ရနေမမမမယက်တီတာအတွင်းမှာရှိတဲ့ကောင်းကင်နိုင်ငံရဲ့ဘုရင်ဟာယေရှုခရစ်တော်ဖြစ်တဲ့အတွက်ကောင်းကင်နိုင်ငံသားဖြစ်သောသင်နဲ့ကျွန်ုပ်ရှေ့ကနေထောယေရှုကဒီနေ့မာမမမယက်တီပေးလေရှိပါတယ်လောကရနေမှာပါလေဒီဘက်နေ့ချက်
နိုင်ငံတော်ရဲ့အခြေခံစီမံဥပဒေ constitution လောကီနိုင်ငံတွေရဲ့တနိုင်ငံနဲ့နိုင်ငံမတူဘူးဒူနော်ကျွန်တော်ပမာပြည်ရဲ့အခြေခံစီမံနဲ့ထိုင်းနိုင်ငံအခြေခံစီမံမတူဘူးမလေးရှားနိုင်ငံအခြေခံစီမံမတူဘူးနော်နိုင်ငံကြီးရင်ကြီးသလိုငယ်ငယ်အများကြီးကွာမှုတွေအများကြီးဖြစ်သွားတယ်သူ့နေရာနဲ့သူပဲ constitution ဆွဲထားတာတို့တော့လောကီနိုင်ငံကဘာပဲအရက်မှာဖြစ်ဖြစ်ကောင်းကင်နိုင်ငံရဲ့ constitution အခြေခံစီမံရတခုပဲတခုပဲအဲ့ဒါပါလေမေတ္တာကိုအခြေခံသောခွင့်လွှတ်ခြင်းဖြစ်တယ်ဟာလေလုယာကျွန်တော်ပြောမယ်နော်လောကမှာဘာသာတရားတွေအများကြီးရှိတယ်အထင်ရှားဆုံးဆို၄ခုဟိန္ဒူဗုဒ္ဓခရစ်ယာန်မွတ်စလင်ကျွန်တော်စီပြီးပြောတာသူ့ဟိုအပိုင်းမှာမှတ်တမ်းတင်ထားတဲ့နှစ်အကြီးအသေးလိုက်ပါဟိန္ဒူဆိုတာမှတ်တမ်းမရှိဘူးအဝေးကြီးအစောကြီးလေရဗုဒ္ဓကသူ့နောက်မှာပေါ်လာတယ်ကျွန်တော်ခရစ်ယာန်တော့နော်အဒီတကနေ33ကနေဆိုတော့နောက်မှာပြီးတော့အစ္စလမ်ကနောက်မှာထင်ရှားတာ၄ခုကြည့်လိုက်ညီကောင်မလားကျွန်တော်ဒါသာကြီးပြောတာမဟုတ်ဘူးဒါသာကြီးပြောတာမဟုတ်ဘူးနော်အပြစ်ကိုခွင့်လွတ်တယ်ဆိုတာလုံးမိခဲ့သမျှအားလုံးအပြစ်ကိုခွင့်လွတ်တယ်ဆိုတာယေရှုခရစ်တော်စီမှာပဲရှိတယ်အဲ့ဒါကဘယ်ကိုစီးဆင်းလဲခရိယံမှာပဲရှိတယ်ခွင့်လွတ်တယ်ဆိုတာလောကမှာအားလုံးကပါလေဘသူမပြူမိမိမှုကိုလောက်ရင်ကိုခံမယ်ကိုဖြစ်ရင်ကိုခံမယ်အဲ့ဒါရှိတယ်ဘာသာတိုင်းမှာအဲ့ဒါရှိတယ်ဒါပေမဲ့ခရိယံတည်းဟူသောယေရှုခရစ်တော်အဲ့ဒီဘုရင်တို့ရဲ့ဘုရင်စီမာကတော့မေတ္တာကိုအခြေခံထားပြီးတော့ခွင့်လွှတ်ခြင်းအဲ့ဒါနိုင်ငံတော်ဝိညာဉ်နိုင်ငံကောင်းကင်နိုင်ငံရဲ့အခြေခံစီမံပဲဖြစ်တယ်ဟာလေလုယာအဲ့ဒီအနေမှာတဆင့်တဆင့်သွားတာတော့ညီကမတော်ကျွန်တော်ပြောမယ်ဖခင်ကိုကိုးကွယ်တဲ့ယေရှုခရစ်ကိုယုံကြည်တယ်လို့ပြောတဲ့အခါလေးဒီတွင်းထဲမှာအဲ့ဒီအပြစ်ခွင့်လွှတ်ခြင်းမရရင်ကျွန်တော်ဘာလုပ်နေနေအလကားပဲနော်မခံစားရင်ကျွန်တော်အတိတ်ပဲမရှိဘူးလားအလုံးကနှုတ်ပေါ်တော်နားထောင်နေလွတ်မြောက်ခြင်းရဖို့ကအပြစ်ခွင့်လွှတ်ခြင်းဘုရားမင်းလာဝင်စားတဲ့ဒါကျွန်တော် action တွေလုပ်နေတာအမှုရတယ်အမှုကျင့်တွေလုပ်နေတာအပြစ်ခွင့်လွှတ်ခြင်းခံထားပါတယ်ဆိုတာရဲ့တသိပရိသန်ခံတယ်တူတူပဲဖျားအောင်ဆွတောင်းနေတယ်ဖျားတရားဝုံးမှာမွေးပြောတယ်အပတ်တိုင်းတွင်းနေဖျားเจ้าမှာလာတယ်ဖျားကြံမှုတော်မှာကြာရခန်းခံနာတယ်ပေါဝင်နေစက်ကတ်တယ်ဘာဖြစ်လို့လဲအဲ့လူတွေကဘာလဲခွင့်လွှတ်ခြင်းကိုခံထားရတော့ကြောင့်ခွင့်လွှတ်ခြင်းကိုမခံစားဘဲနဲ့လုပ်နေတဲ့အရာအတိတ်ပဲမရှိဘူးတော့ဟာဘာလို့လုပ်တာလဲလားသလားကြောက်လို့လုပ်တာအဲ့ဒါအဲ့ဒါမှမရှိဘူးဒီနိုင်ငံရဲ့အနှစ်သာရလေးကပါလေတဲ့ဟေရှာယနဂရီကျမ်းအခန်းကြီး60ကျော်မှာအခန်းကြီး65ဟေရှာယနဂရီကျမ်းအခန်းကြီး65အငယ်19ကနေကြည့်ရအောင်ကြည့်ရှုလို့ဟေရှာယ65အငယ်19ကနေကြည့်ရှုလို့မိုးကောင်းကင်တဲ့မြေကြီးတစ်ကိုငါဖန်ဆင်းမည်အရှင်မိုးကောင်းကင်နဲ့မြေကြီးကိုမအောင်မေရနှလုံးမမတ်မေရငါဖန်ဆင်းလက်တန်သောအရာကြောင့်သင်တို့သည်အစင်အမြဲဝမ်းမြောက်ရှင်လန်းကြလိမ့်မည်ယေရုရှလင်မြို့ကိုဝမ်းမြောက်စရာအကြောင်းမြို့သားတို့ကိုရှင်လန်းစရာအကြောင်းဖြစ်စေခြင်းကငါဖန်ဆင်း၏ငါသည်လည်းယေရုရှလင်မြို့ကြောင့်ဝမ်းမြောက်မည်ငါ၏လူတို့သည်ရှင်လန်းမည်ထော်မြို့၌ငိုကြွေးတန်နှင့်အော်ဟစ်တန်ကိုနောက်တဖန်မကြရထော်မြို့၌အသက်ငယ်သောသူမရှိရအသက်မပြည့်စုံသောလူအိုလည်းမရှိရအသက်တရာရှိလျက်သေသောသူကိုသူငယ်ကဲ့သို့ဝင်၍မှတ်ရမည်အပြည့်ရှိသောသူသည်အသက်တရာရှိလျက်သေလျှင်ချိန်ချင်းခံရသောသူဟူ၍မှတ်ရမည်โอเคအောက်ပါနဆငါနဆငါတောခွေးနေတောတငယ်တို့သည်အတူကျစားလိမ့်မည်ခြင်သေးသည်နွားကဲ့သို့မြက်ကိုစားလိမ့်မည်မွေမူကမြေမုံကိုသာစားရလိမ့်မည်ငါဤတန်ရှင်းသောတောင်တပြင်လုံး၌အချင်းချင်းညင်းဆဲချင်းဖြက်စီးချင်းကိုမပြူရကြဘူးထာဝရဖျားမိတ်တော်မူဤအဲ့ဒါနိုင်ငံတော်ရဲ့လှပတင်တဲ့ချင်းဘာမရှိဘူးလေရံပြုတ်ခြင်းမရှိဘူးဘာမရှိဘူးလေမတရားမှုမရှိဘူးဘာမရှိဘူးလေကြီးနိုင်ငံခြင်းမရှိဘူးဘာမရှိဘူးလေရှင်သင်းနဲ့သိုးတငယ်ကဘာလို့လဲအတူတူကြက်စားတယ်မြစ်တာကိုချိန်ခံတယ်စီစဉ်တယ်
人的钱完妙钱，就是你没有的俺来完妙呗，就是没有他的来完妙里面，等到完妙时啊，找我来俺死一面，把皮嘞，俺那个罗把皮洗嘞，完妙钱皮洗嘞，俺那个罗人的钱皮洗嘞，俺那个罗票么钱皮洗嘞，俺那个罗人人钱皮洗嘞，啊，得这样来了，没得要有嘞，啊，得越没别送到都没洗呀，把皮嘞，钱嘛钱。啊，别写，别个嘞，阿里南安罗个，你讲了吗？我庙前啊，别写到南安罗地，等天来地来洗吧嘞。人在前啊，别写到南安罗地，等天来地来洗吧嘞。这样庙大木嘞，你打啊，别写到南安罗地，等天来地来洗吧嘞。前马前啊，别写的南安罗哈，等天马地来洗嘞。哈利路亚。超不应丢的 crypto, 欧索的南洋的知道天马地多长大力表扬马来来啊罗罗的马来高原崩台别走的给都别马来嘿别灭鸡马来地灭鸡不马咋地看那那地少他的地灭鸡那不言诺也不言不能代表所生的第一男人第一面积不嘛高原男人也安的大男人罗罗的第一面积的有多咋地看啊这大人嘛第一套金十八岁了哈利路亚哈利路亚天马男人老师的这里男人都把培养高面前面的比比送你的这里男人都也不言啊也许可都不是的哎呦江都啊都哎你那个都一样八都啊哟。这都啊都哎你那个都一样八都啊哟。江都啊都哎你那个都一样八都啊哟。啊老都啊都哎你那个都一样八都啊哟。嘿他天天都啊都啊老老都哎你那个都一样八都啊哟。天要天你呀天老天啊老。天保天的保温泉天漂亮的木阿楼的嘛地南安的也安的大人的那里南安的也撇地经啊地天然的细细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 脱的看嘛天漂亮的来嘛不要这个人南安的地套经撇把水头哈利路亚那么别说了南安的地套的话刚给拍的目标就能够比如来看嘛南岸的这边目标嘛撇的 denomination 这边目标嘛没有啊等一会这边目标嘛没有啊等一会这边目啊等一会是该人啊都把目标嘛没有不要是以南岸的都得这边目标嘛撇的就能说说话标的是个啊不标准啊接着我七步音的到底看的标的是个生安的那生的阿静就能第一把来那三阿姐吧，三阿姐，三阿姐，记得不？出世过八万个了。这种记录里，阿古就那天尼阿姨，那一个买那水，那啥老，那啥么搞？那奥特的巴黎那水，皮阿天都也挨着嘛，皮皮了，皮皮了。这种我身上的，就跑一边要来身上的，是阿罗德里亚，他看看讲讲苏丹那里，啊，把我的苏丹买水，过那印尼的，那哪里的波拉拉波，喏，我看到了嘛，把我挖了背呢，密码输入。你是啊，那哪里包了叫苏涛嘞？深圳嘞？伊喏，你是啊里弄你的，好的，就嘞，杨妈爸爸妈妈都弄起来哩，喏，都弄你的，那应该喏，先去表送那文件就弄你的，表送那文件就弄你的，哎喏，表送那文件就弄到，不然那应该喏，这边这边这边，地头地头嘞，哪里看嘛？面面呀嘞，等喏，偏工资比了啦呗，哈利路亚，那应该喏个。能够能够他说这三年别的是哪呢你说什么这种表面这种人高年不高年或者高年高年高年能够他说能够不嘛上天到这三年别的是哪阿们 Hello 阿们这样把能够他说高年能够他说高年不也行也许可到不言别经过的能够他说这对对那知道个阿里南岸的吧嘛这三年别的什么片的第四个的空表不要是这个不能看别的阿天哪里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 
မဲပေးပြီးတော့ရွေးကောက်ဘန္နာဒိန်1နှစ်စင်းစစ်1နှစ်ကျွန်တော်ပြောမယ်ဘန္နာဒိန်ဆိုတာအလှဲ့ကြလှုပ်ရတာမဟုတ်ဘူးသစ္စာရှိသောသူလှုပ်ရတာဖြစ်တယ်ဩက္ကဋ္ဌဆိုအလှဲ့ကြလှုပ်ရတာမဟုတ်ဘူး ability ဘုရားသခင်စုကျေစုပေးထားသောစီမံခန့်ခွဲခြင်းစုကျေစုရသောသူလှုပ်ရတာဖြစ်တယ် hallelujah amen အဲ့တော့သင်တို့ဒီလောကီပုံတရားမဆောင်ကြနဲ့လို့ပြောတာလေလောကီပုံတရားမဆောင်ကြနဲ့ဆိုလူကဘာမြင်လဲသလားဂျင်းပေါင်းမီဝိဒါစကတ်တူတူဝိဒါဟိုကကောက်လိန်ရောပါမျက်နာတွေမှာညစ်ပတ်နေအောင်ဆိုးတာချေတာအဲ့လိုမျိုးတချို့ကမြင်တယ်တော်တော်လာမယ်ထင်ပြီးချေတာကျွန်တော်မြင်တာတော့ညစ်ပတ်သွားတယ်လို့အစာဖြူဖြူလေးလေပြီးတော့အနီတွေပြားတွေအနက်တွေလှုပ်လိုက်တော့ညစ်ပတ်သွားကြီးစရာပြောတာပါထားလိုက်ပါကျွန်တော်လည်းကြိုက်ပါတယ်ကြီးနာပါကြီးရတာပသာရရန်ကြိုက်ပါတယ်ထားလိုက်ပါလာပါတယ်လာပါတယ်နော်ကြိုက်ပါတယ်မဟုတ်လာပါတယ်โอเคဆရာအရင်လိုမြင်နေတချို့ကမှန်ပါတယ်အပြောဆိုအနေထိုင်အဝတ်အစားအခြေအသားโอเคဒါလည်းလောကီပုံစံတချို့တိတ်ဟော့သွားတာရှိတယ်လေလွန်ကျူးသွားတာမလားထားလိုက်တော့ဒီကလည်းဒါပေမဲ့လောကီပုံတံလို့ပြောတဲ့ခါလေးတမန်ကျမ်းစာကိုလေ့လာတော့လေစပွေးတွေဒီလားယာဒူးတွေကလထိုင်တွေလုတ်ပိုင်ခွင်တွေအစင်စင်တွေဝါရီဒါတွေအိန္ဒိယမှာလမ်းကြုံတော်တရိယာတော်ပြောဦးမယ်အိန္ဒိယမှာတစ်နှစ်သာသနာပြုသွားလုပ်ဖို့တယ်90ခုနှစ်ကတင်းပွဲခိုင်းကနာနာမပြောတော့ပါဘူးအဲ့တော့သွားလုပ်တော့သူကတရားဝင်ခန့်တာတော့လာစားပေးရဲ့လာစားပေးပြီးခန့်တာအဲ့ဒီအိန္ဒိယမှာအဲ့တော့အိုင်ဇောမှာလေအိုင်ဇောလေမီဇိုရမ်စတိတ်မှာပမာပြည်သားတွေမုံရွာ30ရေဦးရွှေဘူအမရဘူတာအဲ့ဒီကရကန်းခတ်တာရကန်းခတ်တဲ့ပမာပြည်သားတွေသွားအိုင်ဇောကမီဇိုရမ်ဆိုတဲ့မီဇိုပြည်နယ်ဖြစ်တဲ့တဲ့69ရာခိုင်နှုန်းခရင်69ရာခိုင်နှုန်းအဲ့တော့သူတို့ကဘုန်းကြီးကျောင်းမရှိဘုန်းကြီးမရှိဟိုကမရှိဒါမရှိဆိုတော့ဟာပြောရင်ဘာသာရေးပမာလွတ်နေရောလုံးဝလွတ်နေရောနော်ဆိုရင်ကြားတော့အရိုင်းလိုဖြစ်သွားတယ်နော်လူကကိုယ်ကိုရမယ်အဲ့လိုဖြစ်သွားတာနော်အောင်စရာကြီးအဲ့ဒါအိရှင်တွေကမြင်ရောအလုရှင်တွေကမြင်ရောအလုရှင်တွေကခရိယန်တွေကျွန်တော်လဲဒီလူမျိုးလဲနင်းနေတော့နော်လူမျိုးကြီးပြောတာတော့ဘုံနင်းနေတော့အံ့ဩတယ်သလားစိုးရင်လဲလေသူတို့လောက်ဂျုံပြန်ရာနှုံးပြန်ဩစိုးတာမရှိဘူးတကယ်ဖယားဖယံပြီးဟင်းဆိုလဲကျွန်တော်မတွေ့ဘူးသူတို့လူမျိုးတော့ဖယံတာလေဟောတကယ်ဖယားကိုရာနှုံးပြန်တော့အခုဟာဟိုပတ်စံတိုးပါတာဗာညာပြောတာအဲ့ဒါလေအခုသူများပြောတာနော်သူတို့ကတိုးပါတာမတိုးပါတာမဟုတ်ပစာရေးကိုကောင်းညမှာကောင်းမှာချပြတော့အဲတိုင်းထူတော့ပြီးစတော့လာတော့တို့ရောအာအော်တယ်တို့လေရှာနှုံးပြအာတာဖယံသူတို့တိရောဒါတိတိလူတွေကကိုကိုရာမရှိဘူးအဲ့ဒီအိုင်ဇွန်နဲ့တဟန်းနဲ့ကိုကလေးမျိုးနဲ့ကိုကုန်းကူးနေတဲ့ဆီယမတယောက်ရှိတယ်ចောင်းဆီယမအငိမ့်စားယူပြီးတော့သူ့အမျိုးသားကမယုံကြည်သူကျွန်တော်တက်သိခံတော့ပြောင်းလဲသွားနောက်တော့ तू ကကလေးမျိုးမှာစင်းစစ်ကအကြီးတန်းရာရှိတော့အဲ့သူ့အမျိုးသားထားလိုက်ပါတော့နောက်တော့အမှုတော်ဆောင်တပိုင်းဖြစ်သွားတယ်ไอ้เสี่ยมาเสี่ยมซุยเนี่ยดีโดดูๆเว้ยโหมาไอ้หลูผิดแต่ตนาบาได้ไลค์แค่ไปบาละเราแลชาไดไอ้ตรงอ่ะไลค์ไอ้ไลค์มั้ยไลค์ชาตัวตะนิดตาตราตัวปิゅดะลูกนี่ยานะฉิเปียงเลยแกเนาะฮาเลลูยาไอ้มาคอคริสเตียนเฟลโลชิพสวะเลยไอ้เราลุกแค่90คูเนมาเราอปอมาตรุเยอะเต็งลูกจี2หยกชิอินเชส2หยกเนี่ยอะเราลุกอะคูนาทีเมยละบาบาบีเดมาหมู่รอซองเนี่ยอายีเปลี่ยนละเราเปลี่ยนตื่นละตอน5 6หยกเปลี่ยนตื่นบาบีมาหมู่รอซองท้าไลค์บาတော့အဲ့ဒါလေအဲ့ဒီအသင်းဖွဲ့ဆိုတော့တခုခုလုပ်ရင်လေကောမဒီကောမဒီကောမဒီဆိုဆုံးဖြတ်ချက်ဘယ်မီးချောင်းအသင်းတော်နောက်ကမီးချောင်းကကျွမ်းလာအဲ့မီးချောင်းလဲဖို့ကောမဒီအစည်းအဝေးကိုတင်ရတာအဲ့တော့မီးချောင်းကျွမ်းနေတာတပတ်လောက်ရှိနေပြီအဆောင်အောင်နေပြီးတော့အဲဗာလဲအင်ချက်ကိုတင်အင်ချက်ကနေကောမဒီကိုတင်ကောမဒီကနေအပေါ်ကောဟာတော့အဲ့မီးချောင်းက6လောက်ကြာမှလဲလို့ရတာမီးချောင်းက6လဲ6လောက်ကြာမှလဲလို့ရကောမဒီဆုံးဖြတ်ချက်လိုတာလေအဲ့တော့အသင်းလူကြီးတယောက်ကစိတ်ပြက်လာတယ်ကျွန်တော်ကလိုရင်လိုသလိုပြောပြီးရောကျွန်တော်မှတော့ဒါခရစ်စိတ်လုပ်မယ်ဒီမှာကက်မလုပ်မယ်ဟိုကတည်းကဆိုပြောတော့ကောင်းတယ်ကောင်းတယ်ဆိုကျွန်တော်နဲ့နာမည်တစ်ခုပေးထားပါထားလိုက်ပါကောင်းတယ်ကလုပ်ရင်းနဲ့အသင်းလူကြီးတယောက်ကဒီလိုပြောတယ်တော့ငါတို့ကလည်းကွာတယ်တကုတ်ကိုဆိုရင်ကောမဒီကောမဒီတဲတဲလည်းကောမဒီជីជីလည်းကောမဒီအဲ့ဒါပဲစောင့်နေရတာအလုံးမဖြစ်ဘူးတဲ့အဲ့တော့တဲ့နောက်ကျရင်တဲ့ကောမဒီဆုံးဖြတ်ချက်မလိုပဲနဲ့တဲ့အရေးကြီးတဲ့ဟာကိုအရေးကြီးသလိုလုပ်နိုင်အောင်အဲ့ဒီဆုံးဖြတ်ချက်ချဖို့အခုကောမဒီထိုင်ရအောင်အခုကောမဒီထိုင်ရအောင်လေကောမဒီဆုံးဖြတ်ချက်တည်းပဲလှုပ်လာတာအီလွန်းလို့ကောမဒီဆုံးဖြတ်ချက်မလိုပဲနဲ့နောက်ကျရင်လှုပ်လို့ရအောင်အခုကောမဒီထိုင်ရအောင်အ
အဲ့တော့ချင်းချင်းနောက်တယ်ငါတို့ကောင်းတရားကွာတဲ့ရေရှုခရစ်လာကြိုရင်တောင်းပါတယ်လက်ရမလားမလက်ရမလားလို့ကော်မတီရှင်ထိုင်ဝင်မယ်ထင်တယ်အာကော်မတီဆုံးဖြတ်ချက်ရမှာပဲလိုက်မယ်လော်ကီပုံတရံဖြစ်သွားတယ်အလဲချလောက်ရမှာမဟုတ်ဘူးလားဗျာကျွန်တော်ဒီဘက်တစ်ချောင်းလုံးကြည့်လာနော်စမတော်ရီဟောပန္နရင်းလုပ်တယ်ထင်တယ်နော်ဆရာဒီမှာနော် ပန္နရင်းအလဲချလောက်ရမှာမဟုတ်သစ္စာရှိတယ်လို့လောက်ရတာခေါင်းဆောင်ဝင်တည်တယ်ဝိညာဉ်ရေးကခေါင်းဆောင်ကတခြားလူကျွန်တော်လေကျွန်တော်အာနာရှင်ကိုကြိုက်တယ်ကွာကျွန်တော်ပြောမယ်သလားအာနာရှင်ကိုကြိုက်တယ်ဘာအာနာရှင်ကိုကြိုက်တယ်သလားဝိညာဉ်ကြီးရတဲ့ပြေဝတဲ့အာနာရှင်ကိုကြိုက်တယ်လူများရင်ဘာများလဲခေါင်းများတယ်ခေါင်းများရင်ဘာများလဲသလားပြတနာများတယ်ကျွန်တော်တို့ပြောတော့ဟောတွက်လက်ကကိစ္စမပြောတော့ ညရဲအဲ့ဒီကောင်းဆောင်ကလေဝိညာဉ်ရဲ့အမြင်နဲ့ပြသူပြောတဲ့ထုတ်တဲ့စကားအမိတ်ကွာအော်စကန်ချက်ကွာတည်တယ်โอเคအဲ့ဒါကြိုက်တယ်ဘယ်လိုသူကဝိညာဉ်လူလဲဝိညာဉ်လူဆိုသူကဘာပဲပြောမှာလဲဝိညာဉ်သဘောနဲ့ဟာပဲသူပြောမှာဝိညာဉ်ပဲတိုးတက်ဖို့เนาะကြီးထွားဖို့တိုးပေါ့ဒါပဲသူကပြောမှာသူ့အတွက်သူပြောမှာမဟုတ်ဘူးအဲ့ဒါကျွန်တော်သဘောကျတယ်ဗျာ ဒီမှာကြည့်နော်သဘောကျတယ်ကျွန်တော်ဟာ MC ရောက်လာကျွန်တော်ကြည့်သဘောကျတယ်တော့တော့တော့ဟုတ်နေရတယ်အဲ့လိုသွားတာလို့ငါတခါမှမကြဘူးတော့ဥက္ကရာကြီးပါငါကျွန်တော်ဒီညနေလည်းကျွန်တော်စဉ်းစားသေးတယ်ဆရာမင်းရင်ကောင်းမလားမသိဘူးဆရာအတင်းတော့အတွေ့အမှုဘာလို့လဲလို့မေးဆရာငါ့ကိုဖြေမှာငါပဲလေလို့သူဖြေမှာပဲလို့လားအဲ့ဒါသဘောကျတယ်ကျွန်တော်ဘာလဲနိုင်ငံတော်သားဆိုတာနိုင်ငံတော်ကိုသစ္စာနဲ့ပဲအ
တရားဖျားခင်နိုင်ငံတော်တင့်ထဲမှာတည်ခြင်းခံတော်သူတေဇာပါဒလမိတ်ဆွေအဲ့ဒီနိုင်ငံတော်ကိုတစ္ဆာဆောင်ခြင်းတကွာအသက်ရှင်ခြင်းဟာနိုင်ငံတော်တရားတယောက်ရဲ့ခြေပြုံတော်တာဝန်ဝတရားဖြစ်ပါတယ်ဟာလေလုယာဖျားခင်ကောင်းချီးပေးပါစေဟာလေလုယာအေးဒါကျွန်တော်ညို့ကမောင်းတော်ပေါင်းတို့ခင်ဗျာမြင့်တဲ့ခြင်းနဲ့ပြည့်စုံတဲ့နိုင်ငံတော်တင့်ထဲမှာရှိပါတယ်ဝမ်းမြောက်ခြင်းနဲ့ပြည့်စ
တင့်ရဲ့အမှုရောက်ခြင်းစိတ်ညစ်ခြင်းကြွေးတင်ခြင်းအားလုံးကိုဖြည့်ရှင်းပြီးတာဝန်ယူတာဝန်ခံမဲ့ခေါင်းဆောင်တည်ဟုတော့နိုင်ငံဤပင်ယေရှုခရစ်တော်အသင်ထဲမှာသူရဲ့အသက်နဲ့တော်တည်နေတာဖြစ်ပါတယ်ဟာလေလုယာကဲကျွန်တော်တို့ကလိုက်ပြရအောင်ကောင်းကင်နိုင်ငံတော်ကိုဟိုရဲ့နိုင်ကြည့်ပါဒီရဲ့နိုင်ကြည့်ပါဟုပြောစရာအကြောင်းရှိတခြားလေးလိုက်ဆိုရအောင်အကြောင်းမူက ကျွေးဝပြည့်ပြည့်စုံသောနိုင်ငံတော်သည်တင်တို့အထယ်၌ကျွန်ုပ်အထယ်၌ရှိတော်မူ၏။โอเคသွားရအောင်ဒါဆိုကျွန်တော်ပထနာတော်လေးကို 1 2 go ကောင်းရင်ဘုံ၌ရှိတော်မူသောကျွန်တော်တို့၏ဖာကိုရောဤနာမတော်အားယိုသေးလေးမျက်ချင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည် ကောင်းကင်ဘုံ၌ပြည့်ပြည့်စုံသည့်နိတုမြေကြီးအသက်တာထဲမှာပြည့်ပြည့်စုံပါစေသောဟာလေလုယာနိုင်ငံတော်ကောင်းကင်နိုင်ငံတော်ရဲ့မပြောက်ပြက်တဲ့အနစ်သာရနဲ့ဘုံသည်ခံစားပြီးလောကထဲမှာအောင်မြင်သောသူရောက်နိုင်ဖြစ်ကြပါစေ你啦，啊，爱你啦。